ပရိသတ်အားလုံးမင်္ဂလာပါရွှေမြည့် YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကအစလန်လေးကတော့ဇာတ်ဆိုင်ရာရွှေမြည့်တနုပြည်အများကြီးစာတွတ်ပြီးကျွန်ုပ်နဲ့တောနတ်ထဲကအနေရများဆိုတဲ့စာလန်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာလန်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Like and Subscribe လေးနှိပ်သွားပေးရအောင်တောင်းဆိုချင်ပါတယ်ဒါရောက်အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့တိုင်းကျွန်ုပ်ဘိုက်ကလေးနဲ့ကျုံနှံရွာသားတချို့မှာအဖန်ရည်တကြိုက်အမီးတကြိုက်ပြေကျွန်ုပ်ဤတော်တွင်စွန့်စားခဲ့ပုံကိုဘဝသူနာနှင့်ရောရှက်ကထွေရလေးပါစကားစမိပြောဆိုနေကြ၏ကျွန်ုပ်ဤထိတ်လန့်မွန်စွန့်စားခဲ့များအပြော့ဝဲနားထောင်သူပရိသတ်မှာဟာကနဲ့ဟင်ကနဲ့စုတ်တတ်တတ်ပြင်းမျောပါနေကြသလိုမသိမြင်အိမ်ရှင်မကောင်းပိသားစွာပြုစုမှုများအောင်တွင်လည်းခေါင်းမဖော်တမ်းစိတ်ဝင်စားနေကြတော်၏ကိုကိုတွေ့၏လိုလာရှိရင်လှခေါ်လိုက်နော်ဝါရတော့ဝါတာမှကောင်းမိမြင်မသိမြင်ကလက်ရွှင်ဆွေးနိုင်ပြီမြို့မဧည့်သည်လူမျိုးကသာအဲ့ဝကြေပြွန်သည်ကိုတင်းတို့သိပြီဖြစ်မည်ယခုမူစားတာစားပြီးကြုံနှံ့ရော်သားများကိုပင်အာနာလောက်ပြုစုနေပြီဆိုရင်အံ့ဩသွားလာမိတ်ဆွေဘဝဟူသည်အသွားထွက်ထက်ထက်မြက်လာသည်ဓာတ်စင်းပေါ်ဝန်တို့ဝန်ပိုးများစွာကိုတည်ဆောင်ရင်းလမ်းလျှောက်နေရသလိုသာတဲ့ကျုပ်ကြလို့ပါတော့ရှိတာတွေအပြတ်ပဲထို့သောဘဝဟူသည်တဲရရင်ဘုစိတ်ပြတ်ပေါ်ရာဖြစ်သောစခန်းသေးရသည်ဆိုကလောကတွင်လူဖြစ်ရသည်မှာအဘယ်မှာအတိတ်ပဲရှိပြီငါကမှဟုတ်သည်ဘူဆောင်မဲ့လူတွေမရှိတော့နတ်တွေအီသီယိုးပီးယားရောက်သလိုဖြစ်နေပြီထို့အတွက်ကြောင့်လူဘဝကိုခုံမင်းစပွဲဖြစ်အောင်တန်တရာဒုက္ခတရားကိုပင်မိစေနိုင်တော့သောချုံမင်းပြားရည်တစက်သည်ထိုအသောတတ်တတ်ဓာဘော်တွင်တခါတရံရှိတတ်စမြဲတွေ့တတ်စမြဲဒုက္ခဆိုတာဂျိုးနဲ့လားအထက်ကဆိုခဲ့သလိုယခုအချိန်ကာလကကျွန်ုပ်အတွက်တော့ချုံမင်းပြားရည်စက်ကိုတောက်တုံရသောကာလတည်းငါလူလူစပုမှရှိသေးရဲ့လားကျွန်ုပ်နဲ့ဘိုက်ကလေးကိုအိမ်ဦးခန့်ဝယ်အငိမ့်သာအနားရစီပြီးမသိမြင်စိတ်နှလုံးကိုရှင်ပြုံးကြည်နူးစေသောထိုပြားရည်စက်ကကျွန်ုပ်ကံကောင်းစွာဖြင့်ရရှိခဲ့သောကံမကောင်းသောကြားမောင်နှံသာဖြစ်တော်သည်ဆရာတို့စွန့်စားကန်းလေးပြောပြပါဦးတိတ်ကောင်းတာပဲဥတ္တပိယအမီးကထင်တယ်တနေ့တနိုင်ကျွန်ုပ်တွေ့ပြီနဲ့တပည့်ကျော်ဘက်ကလေးတို့နေဆာတူကလုပ်ငန်းစဉ်တိုင်းအမဲပြင်းအလို့ငါရုံးမတော်ကြီးတွင်တို့ဝင်ခဲ့ကြသည်မြန်ရစာတွေ့ပြီလာပြီဟဲ့တထောင်တက်တထောင်စဉ်တော်ဝင်တချုံတိုးနေနေဝင်ဝင်လူချေပြီးတားကောင်ကတကောင်းမှမရသေးပြန်ချဆိုဗျာခြေတွေလည်းညောင်းလာပြီတားကောင်မရပဲအိမ်တို့မပြန်ချင်းမသိမြင်နေရင်ဆိုင်ရမိအစားရင်လေးတယ်ကတုတ်ပြီးတော်တဲ့စီတားရဲ့တိရစ္ဆာန်တွေနဲ့ရင်ဆိုင်ကအိတ်ဆက်လိုက်ခြင်းသည်ကြိုက်ခြင်းလဲကြိုက်အတူတူအိတ်မယ်အိမ်ပြန်နောက်ကျလေကောင်းလေဟုသဘောထားကနေခွေလေးလံတော့ခြေလန်းတို့ပြီးအိမ်ပြန်ခီးကိုစခဲ့ကြသည်အိမ်ပြန်ခီးတနေရဝဲမလှမ်းမကပ်မှကြိုက်ဖဲတံတစ်ခုကိုကြားလိုက်ရသည်ကြောက်ချုဟာဘာသာလဲဟဲ့ဘက်ကလေးချုံခွေတစ်ခုမှချောင်းကြည့်ရဟာဆရာတို့ကြားထင်းနဲ့ကြားမပြို့ကြားနှကောင်ကတကောင်းကိုတကောင်းကြီးစဲကယူရနေသည်ကိုကြည့်ကမသိမြင်ကိုမစီမဆိုင်သတိရမိချေသေးတော်ဤသိမြင်သိမြင်တိရစ္ဆာန်လူတော်မှာအကျဉ်းနာတရားရှိကြပါရဲ့ကွယ်ကြာတိကြီးကဆော့အတင်ခပ်ဖပကိုက်ခဲလိုက်ကြာမကတကယ်နာကျင်သွားဟန်ရုံးဖက်အော်ဟစ်နိုင်နေကျွန်ုပ်တို့ဆရာသဘက်နှစ်ဦးမှာကြည်ကောင်းကောင်းမြင်ကြည့်နေကြသည်တချီဝဲအထီကခက်ကြမ်းကြမ်းလေးမန်ဖီကိုက်လိုက်ရာအမမအတော်လေးနာကျင်သွားပုံရသည်ကြောက်မဖွယ်ဟိန်လိုက်ချီတော်သည်ဩမသိမြင်နဲ့အားလုံးကအတူတူပါပဲလားကြားထီမှာကြားမကိုရင်ဆိုင်ရင်မဝင်တလို့နောက်လက်ကပြေးတော်သည်လွန်သွားပြီကြားနှကောင်ဖြစ်ကိုကြည့်ရင်မသိမြင်နဲ့ကျွန်ုပ်လိုပဲခံစားမိလိုက်တော်သည်ကြားနှကောင်ရဲ့ဖြစ်ကိုကြည့်ကောင်းကောင်းနဲ့ကြည့်နေမိရမှဟိုက်တပည့်ကြီးရေဒုဘကိုပြေးလာတာဟာမိလိုကတော့အပြက်ပဲလက်တနက်ပင်ထုတ်ချိန်မရလိုက်တော့ကြားနှကောင်ကဘွားကနေသူတို့ရှိမှလူသားလူထပြည်တီကိုမြင်ရရင်သူတို့
ချစ်နှံလန်ထားနေကြသည်ကိုချောင်းကြည့်နေသူများကိုသဘောပိုက်လည်သလားမသိဒေါသတကြီးဟင်းကကျွန်ုပ်တို့နော်တက်တက်မဲမဲလိုက်ကြတော့သည်ဟင်းတရခံပြောင်းလို့ရပြီအမိဖမ်းမှာတာမန်ချိန်များနေမှုကြသည်လူနဲ့တွေ့ရင်ရှောင်လွှဲသွားလေရှိတော့လေယခုမှရှက်ခြင်းဒေါသဖြစ်ခြင်းတို့ကြောင့်လားမသိထန်ကုန်မန်ကုန်လိုက်နေချင်ရာကျွန်ုပ်တို့မှာအသက်ကိုဖတ်နေထုတ်ပါတပြေးနဲ့ပြင်းနေရကြတော့ဤအတွဲချောင်းနဲ့ကောင်တွေသိပေတော့ကဲတော်မူကြပါဗျို့အပြင်းမြင်သောသမင်တရေများကိုပင်အမိလိုက်နိုင်စွမ်းသောကြားမြမှုရိုးရိုးပြင်းလင်မကြခင်မိကသေပွဲဝင်ရမည်မို့ညံကိုလွှာကပြင်းရကြတော့သည်ကြားတော်ခေါင်းမူလာပြီးကဲကြပါဗျို့တင်ငယ်စောနဲ့ပြေးခဲ့သည်မှာစံပြနှုံချလာပြီးမို့ကြားမြနဲ့တစစနီးလာချီတော့ရာကြားလိကြီးမှာအပိုင်းတော့ကတချီတွင်ခုံအောင်လိုက်တော့သည်ကျွန်ုပ်ကခုခံဖို့လည်းအားမရှိတော့ရှောင်ဖယ်ရန်လည်းအခွင့်မတာတော့ဟမ်အာတို့တော့ဖြစ်ကျင်တော့ကြားကြီးခုံအုပ်ဝဲကျွန်ုပ်မှာခလောက်တိုက်လဲပြီးကြာကြည်ရာကြားကြီးကြီးမှာတွတ်တာမကိုက်ပဲကျွန်ုပ်ကိုဖြတ်ကြောက်ကခုံအောင်မိတော့သည်ဟိုက်အိုဘာဖြစ်သွားပြီကြားတက်ခါကြတုတ်ကိုင်းပြုတ်တန်ပြီးကြားလိုက်ရပြီကြားကြီးကြီးမှာတုတ်ကိုင်းတွေမိပြီလေထဲတွင်တွဲလောင်းကြီးဖြစ်နေတော့သည်ဖြောင်းကြားရီကြီးဒေါသတကြီးဟင်းရောက်တန်ကတတော်လုံးစူညံနေတော့သည်ကြားကန်ဆိုတယ်ဟမ်ကန်ကောင်းတယ်ကျွန်ုပ်မှာကန်ကြီးလာ၍ခလောက်တိုက်ပြီးကြားရီကြီးဘေးမှာလွတ်ခဲ့ရသည်ကိုရင်းတဖို့ဖို့ပြီးမောဟိုက်စွာမြင့်မှင်တက်မိတော့သည်နောက်မှာကြားမကြီးကျွန်ုပ်နာရောက်လာမှာအတိတ်တရားကိုပြန်လည်ရောက်ရှိလာတော့သည်ဤကြားမကြီးမှာကျွန်ုပ်ကိုအေးမဆိုင်အားသည်သူ၏ချစ်သူကြားရီကြီးစီသာပြေးသွားပြီးပူပန်ပုံပွဲနေချေတော့သည်လောကကိုသောက်ထုတ်မြင်နေရပြီကွယ်အိုးအဖြစ်ဆိုးလာကြည်လိုက်ရင်သူ၏စားကငါထအရေးကြီးသွားတာကိုတော်ပါသေးရဲ့ဆရာတော်ဆရာတော်ပြေးပြောပြစ်အခုနဲ့ပြစ်ဖြစ်ပြခဲ့တော့အဖြစ်တို့မှာမနစ်ပိုင်းတွင်ဖြစ်ပြခဲ့ခြင်းမို့ကျွန်ုပ်မှာအံ့ဩကြီးစွာဖြင့်မှင်တမ်းမိနေရမှာဘိုက်ကလေးဤအော်ဟစ်သတိပေးမှုကြောင့်သတိပြန်ဝင်လာပြီးတနက်ကိုကြပြကြရဖြုတ်လိုက်သည်ထိန်ဝမ်ကြားမကြီးနဲ့ကျွန်ုပ်မှာတိဖြုတ်မဟုတ်ယုံသာနီးကပ်နေရကကြားမကြီးမှာကြည်တင်းရရှာတော်သည်တောက်ကောင်းဝဲမိနေတော့ကြားရီကြီးအတွက်ကပြိတ္တများသာစဉ်းစားကြည့်ပြီတော့ကတုတ်ပီတို့တော့ထော်ပြီးကြားနှစ်ကောင်တော့ဘိုက်ကလေးကတောက်ကိုင်းတွင်းမှာကြားရီကြီးတွေကြီးကိုဖြုတ်ချလိုက်တော်သည်ကျွန်ုပ်တို့ကိုလိုက်ခဲ့တော့ကြားမောင်နဲ့မှာယခုတော့ကျွန်ုပ်ခြေရင်းဝဲဥခိုက်နေပြီလေကျေခွင့်ရသွားပြီဟွန်းကြားနှကောင်နဲ့အိမ်ပြန်တင်လာမိကျွန်ုပ်ကမသိမင်းမိတို့အမောပြေကြုံမိကိုကျွန်ုပ်ပြောစရာလိုတော့မီမထင်အိမ်ကြရင်တော့မျက်နှာပူစရာတွေတော့ဖြစ်ကုန်တော့မှာပဲကြားနှကောင်ရခဲ့ပေါ်ဤဏိဒံကိုဏိကုံကိုအရင်အတိုင်းရွာသားများအားဖောက်တယ်ချမီမဟုတ်ဆိုသည်မူပုံမူတင်လို့သိပြီဖြစ်ပေလဲမြည်ကောင်းလိုက်တဲ့စွန့်သားကရှာကိုလဲသွားတာပဲအရသာရှိလိုက်တာဗျာအမီးအမီးကြားတကူလုံးလွှင့်ပြရသည့်အပိုင်းဟူရမရှိခေါင်းမှာအမီးအထိအသုံးဝင်သည်ကြားရုပ်ကိုတရုပ်ဆေးဝါးတဲ့အသုံးပြုကအိန္ဒိယနိုင်ငံဘက်မှအဓိကတင်ငွေးနေဟုသိရသည်ကျွန်ုပ်တို့နိုင်ငံဤတိုင်းရင်းဆေးများတွင်လဲကြားရုပ်ကမပါမဖြစ်ဆေးမီးတို့အပြင်ကြားရုပ်ကိုတငယ်နာကြက်မဟုန်ဆေးပြေတုံးကြီးကြားဆွယ်ကိုအိမ်အဆောင်လူအဆောင်ဖြစ်လဲအသုံးပြုကြသည်ရှင်မကြီးငါတို့ဈေးသိပ်ကောင်းနေတယ်ဖျားလေးတရားလေးနဲ့နေဖို့အတော်လာစင်ကြင်မှာလူတွေကကြားချီတော်မှာအလွတ်ပေးမဲ့ပုံမပေါ်ဘူးမကြိုက်တဲ့သောခွေးကိုကြားရုပ်ကျွေးကြီးကြိုက်စေခြင်းကြားရုပ်တောက်ပြီးတော့ကြားစိတ်ပေါက်လာပြီးကွအမလေးပြကြီးရတဲ့ပုံပုံများဖို့ဧကန်တွင်အလှပတစားဖြစ်၎င်းကြွားရံလို့ငါဒါကျွန်တော်ကိုယ်တိုင်ဖြစ်ခဲ့တဲ့ကြားပေါ့ဝေလာတာများမတိတာကြနေတာပဲဟွန်းအဝတ်အစားအသုံးဆောင်ပစ္စည်းများဖြစ်၎င်းတံမိုးကြီးစွာနေရာယူလက်ရှိထိုအထက်တွင်ထူးထူးဆန်းဆန်းအသုံးပြုသူများလည်းရှိသေးသည်ထိုသူတို့အသုံးပြုသောပစ္စည်းများမှာကြားနှခမ်းပွင့်နဲ့ကြားဝှေးစီတို့လေချုံမင်းပြားရည်တစ်စက်ကြောင့်အငိမ့်စားရချင်းဟူသောကျွန်တော်၏ရွှေရောင်ကာလများကိုပုံမတော့ပလာသည်တို့မှာလူရိုကြီးစောတင်မှာဝင်
ပြောဆရာတို့ဆရာတို့ဘာကိစ္စလဲကိုဆောင်ဟိုလေပစ္စည်းလေးဘာဖြစ်လို့လဲဗျဘာဖြစ်လို့ဆိုဒီချိန်ကဆရာတို့အနားယူချိန်ကိုဆောင်ရဲ့ဘိုက်ကလေးဤအဖြေများကြောင့်ကျွန်ုပ်အဲ့ရထဲမှာပြုံးမိတော့ပြီတော်ပါပြီတဲ့တပည့်ကြီးဒီချိန်ဆိုရင်ဆရာတို့ကဧည့်သည်ကိုထွက်တွေ့လို့မရှိဘူးလေအားနာပါတယ်ဗျာလူပြိုကြီးစောတိမောင်ကအောက်ကြခန်းရှာကြီးစိတ်ထဲကတော့မချိလားစောတိမောင်ဆိုရင်သူထွက်တွေ့မှာပါကိုပိုက်ကလေးပြေးချင်းဆိုကြီးကျယ်နေလိုက်တာအင်းဖြစ်ကျင်လဲဖြစ်နိုင်ပါတယ်လေဆရာတို့ကတချို့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေဆိုရင်တော့လက်ခံလေးရှိပါတယ်အင်းဒါဆိုရင်လဲပြောပြပေးပါနော်ကိုပိုက်ကလေးအင်းခမည်းကိုခင်လဲခင်တယ်အားလဲနာတယ်ကျွန်တော်သွားမပြောဝင်ဘူးဗျာတီးခံပါဗျာစိုးတင်မောင်ကြီးမျက်နှာကြီးကနေရာမှာညိုရာမှာမဲလာတော့သည်တူးနဲ့တူဆွေမျိုးညီကိုတွေလိုနေလာခဲ့သည်မှာမနစ်တနစ်ကအချိန်ထိယခုမှဘိုက်ကလေးကကြီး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 အပေါက်ချိုးနေခြင်းကိုလူပြိုကြီးသိမခံနိုင်တော့ဟွပေါက်ကွေတော့မယ်ဒေါသတွေလူပြိုကြီးစိုးတင်မောင်ကြီးအတန်မှာခိတ္တငြိမ်သွားပြီကျိမနိုင်ခဲမရဖြစ်ရလုံး၍ပြင်းထန်လာသောအသက်ရှူတန်းကြီးကိုကြားလိုက်ရသည်ဖြင့်ကျွန်ုပ်မှမနေတာတော့အခန်းပြင်ကိုထွက်လာရင်ဘသူလဲပိုက်ကလေးအာကိုစောပါလားလာဗျာအပေါ်ကိုတက်လူပြိုကြီးစိုးတင်မောင်ကမျက်နှာကိုရှစ်ခေါက်ချိုးလဲဗိုက်ကလေးကိုမျက်ဆောင်တစ်ခဲခင်ဟွန်းစိုးတင်မောင်ကိုနောက်မှချက်တော့လက်မဖတ်နဲ့ဗိုက်ကလေးကျွန်ုပ်လဲစိုးတင်မောင်ရဲ့အစာမကြေမှုကိုရိပ်မိကတပည့်ကြီးအတွက်ဖာထေးရတော့သည်ခမည်းလာတဲ့အချိန်ကကျွန်ုပ်နိုးလာပြီလို့ပဲညကအိပ်မရဘူးလေဒီနေ့ဆောင်းကလည်းအေးဘူးကျောင်းတော့ကျားနောက်ကောင်ဖြစ်တော့ကရခဲ့တဲ့ဒဏ်ရာတွေကကတ်ခဲဆိုတော့ညနာကျင်လုံးလို့အိပ်မရလို့အခုလို့အိပ်ပျော်နေတော့မှဘသူလလာမနှုံးနဲ့လို့ဘက်ကလေးကိုမှားထားလို့ပါစောတင်မောင်မှာကျွန်ုပ်ဤအမျက်ပြေစကားကြောင့်ဒေါသကိုလျှော့ကြတော့တော့သည်ခွင့်လွတ်ပါဆရာတို့ရဲ့ကျွန်တော်ကလည်းအရေးတကြီးဆိုတော့စိုးစားမအောင်ဗျ။ဘာများအရေးကြီးဖြစ်နေရတာလဲ။စောတင်မောင်ကကျွန်ုပ်ဤအမေစကားကိုချက်ချင်းမဖြေသေး။သူ့ဤမျက်နှာတွင်ရှက်သွေးတို့ကတလိမ့်လိမ့်တက်လာနေတော့သည်။အတန်ကြာမှတုတ်ဆိုင်ဆိုင်ဖြင့်ကျွန်တော်ကြားနှခမ်းမွေလိုချင်လို့ဆက်တွေ့ရဲ့။ဟမ်။ကြားနှခမ်းမွေလိုချင်လို့ဟုတ်လားကိုစော။ဟုတ်ပါတယ်။ခလေးတငယ်နာမအစားမကြိုက်တတ်သည့်ခွေးကြိုက်အောင်ကြားတကောင်လုံးအတုံးချနေကျွန်ုပ်သိသည်ကြားနှခမ်းမွေးကိုမူဘယ်လိုတုံးရမှကျွန်ုပ်မသိစိုးစမ်းမအောင်ထူးထူးဆန်းဆန်းကြားနှခမ်းမွေးရေလို့ဝင်းလွန်းပြေလုံးမလို့ထင်တယ်စောတင်မောင်ကဘီဘီကိုမလုံမလဲကြည့်ရင်ဟိုးဟိုးလေးပီးရစီဖော်ကျင်လို့ဆရာတို့ရဲ့ဟဲ့ပီးရစီဟူသောအတန်ကြားလိုက်သည်နဲ့အခန်းတွင်းဝင်ရန်ပြင်နေသောဘက်ကလေးမှာလက်ကနေစောတင်မောင်အနီးကိုရောက်လာချေတော့သည်ပီးရစီဟုတ်လားကိုစောလူပြိုကြီးစောတင်မောင်ကဘိုက်ကလေးမျက်နှာကိုစိတ်စိတ်ကြည့်ပြီးရင်ကိုချီလိုက်သည်စော့စော့ကဘိုက်ကလေးကြီးကျယ်ခဲ့သလားယခုသူ့လက်ရောက်ပြီမဟုတ်လားတိတ်ဟုတ်တာပေါ့ဘိုက်ကလေးဟဲဘိုက်ကလေးကစောတင်မောင်ရဲ့ဟန်ပန်မှုရာကိုဂရုမပြုအောင်သူ့တွန်းရေးကြီးနေသည်ကပီးရစီစွန်းမစွန်းတာတဲ့ခင်ဗျာစမ်းပြီးပြီလာရင်ကိုစောပြောစမ်းပါဒီမှာဘိုက်ကလေးစောတင်မောင်ကအသေးချာသိမှဒေသနာနဲ့ညှိတဲ့ကောင်မှာယုံပါတယ်ဗျာယုံပါတယ်လက်တွေ့ဥပမာပြရရင်ခမည်းကိုတန်ကျောင်းကိုသိတယ်မဟုတ်လားဩဟိုသူပိုးလိုက်တဲ့မိန်းကလေးတိုင်းလင်းနောက်လိုက်ပြီးသွားလို့မိန်းမတွေကိုစိတ်နာပြီးတော့အရက်တွေမိုးလင်းပေါက်တောက်တဲ့သူမဟုတ်လားသူဘာဖြစ်လို့လဲစောဒီမောင်ကဂုံယူဝင့်ကြောစွာရင်ကိုချီလိုက်ပြီးဟင်ဟင်သူစွန်သွားပြီဗျာစွန်တော်မှာကိုနောင်ကရွှေမိတယ်ဗျာကိုယောင်ဆောင်စားတဲ့ကိုနောင်ကရွှေမိပါတဲ့တော့လာကြပါအောင်လေဝဲကြပါအောင်ဟဲ့ထူးဆန်းပါပဲကိုစောရေဟဲ့ထူးဆန်းဆိုရင်ကြားနှခမ်းမွေးစွန်လေကိုပိုက်ကလေးရဲ့ဘိုက်ကလေးကဆေးစွန်းကိုကြားရသည်နဲ့ပင်ငန်းငန်းတက်လိုချင်လို့ရကစိုးတင်မောင်ကိုမျက်နှာချိုတွေးရတော့သည်စိုးတင်မောင်ကတော့သူ့လက်ရောက်ချပြီးမှဟန်ကတော့ခတ်တယ်နဲကိုစောစေးပေါ်ပြီးရင်ကျွန်တော်လည်းမဆာပါဗျာနော်ကိုစောနော်အင်းစဉ်းစားအောင်မယ်လေကျွန်တော်မိတ်ဆွေရောင်းရင်းထဲမှာပါရင်တော့ဖြစ်ရမှာပေါ့လေအင်းလူနာတော့မဲချောက်ကျွေးမိပြီ
ကျွန်ုပ်ကကြာနခမွေကိုစွန့်နေမှာဝအလကားပေးလို့တော့လေအလကားရသည့်ပစ္စည်းအဖိုးမတန်ဆိုတကယ်တော့ဖြစ်မိဆို၍တန်မိုးသိရင်ဈေးဆိုရင်ပြင်အင်းဒီကြာနခမွေကတန်မိုးကြည့်တယ်ဗျဒါကြောင့်အိုးအချင်းချင်းတွေပဲဆရာတွေ့ရင်တန်မိုးသိမနေစမ်းမှနဲ့ကိုစောအလကားသာယူသွားနော်ကြိုက်တလို့သာယူဟွန်းစွန့်နေမှာကြာနခမွေတချို့ကိုယူကပြန်သွားချေပြီဘိုက်ကလေးကစောတင်မောင်ကိုမမေ့ရင်တဖွားပွားမှာစေကိုစောကျွန်တော်ကိုလည်းစီးရင်လည်းထည့်ပေးပါဗျာနော်မမေ့နဲ့နော်ဦးစားပေးပါမယ်တနေ့တနိုင်ကျွန်ုပ်နဲ့တပြည့်ကျော်ဘိုက်ကလေးတို့မှာအိမ်ဦးကန်းနဲ့ထွေရလေးပါစကားဆုံနေကြခိုက်ဆရာတို့ခြံထဲကိုဝင်လာနေတာထင်းခွေသမားစိတ်ညစ်ဝင်မဟုတ်လားဟုတ်ပါကြည့်ရတာတော့ဘာကူညီတောင်းအောင်မသိဘူးကျွန်ုပ်လည်းဘိုက်ကလေးကိုအတိတ်ပဲပါပါတစ်ချက်ကြည့်လိုက်ပြီစာရွက်နဲ့ဘောပင်ကိုကောက်ကန်လိုက်တော့သည်ပြောစရာတော့တပည့်ကြီးဘိုက်ကလေးကဆရာထာကိုကောင်းစွာကြည်ညက်သူတည်းရုပ်ကနေထာကအိမ်ဝကိုထွက်သွားပြီအလိုကိုစိန်မြွေနေကောင်းရဲ့နော်ကောင်းပါတဗျာဟိုဒါနဲ့ဆရာတို့ကရှိတယ်မို့လားကိုဘိုက်ကလေးအင်းရှိတော့ရှိတယ်ဒါပေမဲ့အခုချိန်မှာသူတိတ်အလုံများနေတယ်ဗျာမြမပြည်ရင့်ရက်ကလာတဲ့မိတ်ဆက်စာတွေကိုပြန်ချနေရတယ်လေတော်ကြစမပြတ်ရင်နမယ်ကြီးမှုကိုသွေးကြည့်တယ်လို့ထင်ကုန်ကြမယ်လေနမဲကျော်တွေရဲ့ဒုက္ခပေါ့ဗျာဟိုဆရာတို့လုံညာနေတယ်ဆိုတော့ကျွန်တော်ဝင်တွေ့လို့ရနိုင်ပါမလားဗျာအင်းခတ်တာပဲဗျာကောင်းပြီလေကျွန်တော်သွားမေးကြည့်ပါဦးမယ်ဒီကစားဟုတ်လားဘိုက်ကလေးကအိမ်ထဲသို့ဝင်လာပြီးကျွန်ုပ်စပွဲနာကိုလက်ထိုင်ပြီးတခုခုပြောဟန်ပြူကြီးအော်လှုပ်လိုက်ပါကွာဘိုက်ကလေးရေဖူးအလုပ်တွေကလည်းများလာကြည့်ရင်စိတ်မြေဝေကကျွန်ုပ်အမှန်ပဲမအားမလဖြစ်နေသည်ဟုယူဆရကအတော့အနာရှိလာသည်ကျွန်တော်အာနာလာပါတယ်ဆရာတို့ရဲ့ခုခုဟာကကျွန်ုပ်ကကြီးစွာသောအိန္ဒိယကိုပြုလျံအိုးအာမနာပါနဲ့ကိုစိန်မြစ်ဝေတရွာသားချင်းတွေပဲဗျာဦးစားပေးရမှာပေါ့ကဲဆောပါအောင်ကိစ္စဟိုကိစ္စကဆရာတို့နဲ့နှစ်ကိုချင်းပြောရမှာကိစ္စမို့ဟိုးဟိုးစိန်မြစ်ဝေကစကားမဆက်သေးပဲဘိုက်ကလေးဘက်ကိုတစ်ချက်ဝှက်ကြည့်လိုက်သည်ဟောကျွန်တော်တပည့်စီမှာဘာမဆိုပြောလို့ရပါလေကိုစိတ်မြွေရုံမာတဲ့ခင်ဗျာခုဟာကကျွန်တော်ကိုကြီးကိုတာကိစ္စဖြစ်နေလို့ပါကျွန်ုပ်လည်းဘိုက်ကလေးကိုအိမ်ပြင်ထွက်စကားထွက်စီကစိတ်မြွေရေးစကားကိုနားထောင်ရတော့သည်ဒီလိုပါအချိန်တန်ကြာပြီနော်စိတ်မြွေတယောက်စိတ်ပြက်လက်ပြက်အမှုရပြင်အိမ်ပေါ်မှာဆင်းသွားတော့သည်ကိုစိတ်မြွေပြန်တော့မလားဗျဘိုက်ကလေးအမေးစကားကိုပင်မတုတ်ပြန်တော့ပဲခေါင်းငိုက်ဆက်ပြီးပြန်သွားတော့စိတ်မြွေကြောင့်ဘိုက်ကလေးမှာအိမ်ပေါ်တက်လာပြီဆရာတို့စိတ်မြွေတယောက်မျက်စိမျက်နှာပြက်ကြီးနဲ့ပြန်သွားပါလားဘလို့ဖြစ်လို့လဲကျွန်ုပ်လည်းတူတောင်းတဲ့အကူကြီးကိုမပေးလိုက်နိုင်ဘူးတပည့်ကြီးရဲ့ငွေချေးလိုလာရင်ဆရာတို့ဟိုးတပည့်ကြီးကလည်းငွေချေးဆိုတာဆရာတို့တော့တော့အသေးဖွဲပါကွယ်ဟွန်းကြားနှကောင်ရထားတော့လေးကျဲနေတာပေါ့လေခုဟာကသူကကြားဝှေ့စီလိုချင်လို့လေကွာဗျာကြားဝှေ့စီဟုတ်လားအေးဟုတ်တယ်ကွာဘာဖြစ်လဲဗျာပတ်ဆက်ရရင်ရောင်းလိုက်ပေါ့တပည့်ကြီးကသူ့ဆရာစိတ်ကူကိုမသိကျွန်ုပ်လည်းရောင်းချင်တာပေါ့တပည့်ကြီးဒါပေမဲ့တပည့်ကြီးသိတဲ့အတိုင်းပဲကြားနှကောင်ရတယ်ဆိုပေမဲ့တကောင်ကအထီးပါတယ်မဟုတ်လားတပည့်ကြီးသိအောင်ပြောရရင်ကြားဝှေ့စီဟာသားသမီးမထုံးကားတဲ့သူတွေအတွက်အင်မတန်အစွမ်းထက်တာတဲ့ခလေးမရနိုင်လို့ဆေးသုံးလိုက်ပါတယ်ခုတော့လေမနိုင်ဖြစ်နေပါပေါ့လားသားသမီးမထုံးကားတဲ့စိတ်မြေဝေကိုကိုကျင်းစာပြီမယ်ကျွန်ုပ်မှလည်းတိပီပြောတိပီဘိုက်ကလေးကသဘောပေါက်သွားချင်ပြီအင်းကြားထီးကတကောင်လဲဆိုတော့ခွဲနာမသိဘူးပေါ့တပည့်ကြီးရာထူးဆန်းမပြီဆရာတွေ့ရဲ့